အာနာသိန်းစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမင်းရောင်လိုင်ကသူ့ရဲ့တဲ့အင်အားအကြီးပေါ်လိုအပ်ချက်အတွက်အရင်စစ်ကောင်းဆောင်ကပြဋ္ဌာန်းခဲ့တဲ့နိုင်ငံသားတိုင်းမှာဖြစ်မနေစစ်မှုထမ်းရမယ်ပြည်သူစစ်မှုထမ်းဥပဒေကိုအသက်သွင်းကအရွယ်ရောက်သူတိုင်းမှာဖြစ်မနေစစ်မှုထမ်းရမယ်ဖြစ်တယ်လို့ဖေဗူလာ10ရက်နေ့ညပိုင်းကထုတ်ပြန်ကြေညာခဲ့ပါတယ်။အရင်နိုင်ငံတော်အေဂျင်တာရီနဲ့ဖွံ့ဖြိုးရေးကောင်စီနာဟာဖာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးတန်းရွှေ2010ပြည့်နှစ်နိုဝင်ဘာလ4ရက်နေ့မှာလက်မှတ်ထိုးထုတ်ပြန်ခဲ့တဲ့အဲ့ဒီဥပဒေကို73နှစ်ကျော်အကြာမှာစစ်ကောင်စီကလက်ရှိကာလမှာစတင်ကျင့်သုံးရင်ပြင်ဆင်လာတာဖြစ်ပြီးအနည်းဆုံး2နှစ်ကနေ9နှစ်ထိစစ်မှုထမ်းရမှာဖြစ်တယ်လို့သိရပါတယ်။ဥပဒေတစ်ခုကိုလက်တွေ့ကျင့်သုံးမယ်ဆိုရင်ဒီဥပဒေသုံးဖို့ကျင့်သုံးနောက်ဆက်တွေပြဋ္ဌာန်းရမှာဖြစ်ပြီးခေတ်ဆက်ဆက်ကမြန်မာနိုင်ငံမှာပြဋ္ဌာန်းခဲ့တဲ့စစ်မှုထမ်းဥပဒေ၃ကြိမ်စလုံးမှာဒီဥပဒေကျင့်သုံးတဲ့ကြိမ်တစ်ခါမှမထွက်လာတဲ့အတွက်အကောင့်အထည်မပေါ်နိုင်ဘူးလို့တရားလွှတ်တော်ရှေ့နေစောဘဦးလေးစီကတည်ရပါတယ်။ဒီအမိန့်စာဟာစစ်တပ်လုံးဝအုတ်တုံပြိုကျနေပြီဆိုတာကိုစစ်ကောင်းဆောင်မင်းအောင်လှန်ကကိုယ်တိုင်ထုတ်ဖော်ပြောဆိုလိုက်တာပါပဲ။မူလကလေးကရှိပြီးသားစစ်တပ်ကိုတောင်းပုံစံတရားမစီမံမခန့်ကွဲတတ်တာကိုအခုလိုလူသစ်တွေခေါ်ပြီးတတ်သစ်တရားမယ်ဆိုတာကတော့သူမတော်တရားရယူထားတဲ့အာဏာတည်မြဲရေးနဲ့သူ့မိသားစုအကျိုးစီးပွားတည်တံ့ရေးအတွက်နိုင်ငံသားပြည်သူတွေကိုပါခြာနင်းလာတဲ့စစ်မိတ်စာတွေရဲ့လောက်ရလို့သာဆိုရမှာပါလို့တရားလွတ်တော်ရှေ့နေစောပါဦးလေးကတရားပြတိုင်းကိုပြောပါတယ်။အဲ့ဒီပြည်သူစစ်မှုထမ်းဥပဒေအရနိုင်ငံသားတိုင်းစစ်မှုထမ်းရမယ်ဆိုပြီးတာမန်ရက်တာအမျိုးသားများဖြစ်ပါလေ။အသက်16နှစ်ကနေ35နှစ်အတွင်းကျွမ်းကျင်သူဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူတို့မဟုတ်တခြားအသက်ပညာတရရဲ့နဲ့တက်မွေးဝမ်းကြောင်းနေသူအမျိုးသားများဖြစ်ပါကအသက်16နှစ်ကနေ45နှစ်အတွင်း၎င်းတက်မှတ်ထားတယ်လို့သိရပါတယ်။ထို့အတူတာမန်ရက်တာအမျိုးသမီးတွေဖြစ်ပါကအသက်16နှစ်ကနေ29နှစ်အတွင်း၎င်းကျွမ်းကျင်သူဆရာဝန်အင်ဂျင်နီယာစက်မှုလက်မှုပညာတက်မြောက်သူတို့မဟုတ်တခြားတက်ပညာတရရဲ့နဲ့အတမိုးဝမ်းကြောင်းနေသူမျိုးသမီးတွေဖြစ်ပါကအသက်16နှစ်ကနေ35နှစ်အတွင်း၎င်းမဖြစ်မနေစက်မှုထမ်းရမယ်လို့စစ်ကောင်စီရဲ့ထုတ်ပြန်ချက်အရသိရပါတယ်။ဒါကပြည်ပစစ်မဟုတ်ဘူးပြည်တွင်းစစ်ကြီးဖြစ်နေတာလေ။နောက်ပြီးအာဏာသိမ်းတာကိုမကြိုက်လို့ပြည်သူလူထုကတော်လှန်တာဆိုတော့သူတို့နဲ့ဘယ်သူကပူးပေါင်းမှာလဲ။ကျူးကျော်စစ်မျိုးဆိုရင်တော့ပြည်သူတယောက်နေအတက်တရောပါကောင်းပါမှာပေါ့လေ။ဒါလုံးဝကိုလက်မခံနိုင်တဲ့အကြောင်းတရားကခိုင်လုံစွာရှိတယ်လို့ရန်ကုန်မြို့နယ်အသက်30နှစ်ကျော်အမျိုးသားတဦးကအရာဝီတိုင်းကိုပြောပါတယ်။ဒါအပြင်စစ်မှုထမ်းရမယ့်ကာလကိုလည်းတာမန်ရက်သားတွေဖြစ်ပါကအများဆုံး2နှစ်ကျွမ်းကျင်သူတွေဖြစ်ပါကအများဆုံး3နှစ်အရေးပေါ်အခြေအနေဖြစ်ပါကအများဆုံး5နှစ်ထိတိုးမြင့်တက်မှတ်နိုင်တယ်လို့စစ်မှုထမ်းခြင်းကိုအကြောင်းမျိုးမျိုးပြညင်းဆိုပါကထောင်နဲ့5နှစ်ထိပြစ်ဒဏ်ချမှတ်နိုင်တယ်လို့သိရပါတယ်စစ်ကောင်စီရဲ့အဲ့ဒီဥပဒေအရပြည်သူစစ်မှုထမ်းစင့်ခေါ်ရေးဘုအဖွဲ့ကိုဖွဲ့စည်းပြီးသူကတစ်ဆင့်တိုင်းပြည်နယ်ခရိုင်နယ်မြို့နယ်အဖွဲ့စည်းကိုလိုအပ်တယ်လို့ဖွဲ့စည်းကစစ်မှုထမ်းအရွယ်ရောက်သူထမ်းအားစင့်ခေါ်ကမှတ်ပုံတင်ရမယ်ဖြစ်ပြီးကျမ်းမာရေးစစ်မှတ်မိလို့စစ်ကောင်စီစေဘုအဖွဲ့ရဲ့ထောက်ခံချက်ရရှိတာသူနန်းစီဒီယံပညာသင်ကြားနေသူတကြီးမိဘတွေကိုပြုစုလုပ်ကြွေးနေသူမွေးဇေဝဖြတ်ရင်စေကူသားမှုခံယူနေသူနဲ့ထောင်ကျနေသူတွေကမူစစ်မှုထမ်းရဲ့ယာယီရွှေ့ဆိုင်းနိုင်တယ်လို့သိရပါတယ်။ထို့အတူတာသနာဝန်ထမ်းတွေအိမ်နောက်တဲ့အမျိုးသမီးတွေကိုလက်အင်္ဂါမတန်ဆန်းသူတွေစစ်ကောင်စီစေဘုတ်အဖွဲ့ကကျမ်းမာရေးကြောင့်စစ်မှုထမ်းရဲ့အမြင်မသိမ်းလျော်ဘူးတတ်မှတ်ထားသူတွေနဲ့ပြည်သူစစ်မှုထမ်းစင့်ခေါ်ရေးဘုတ်အဖွဲ့ကအမိန့်ထုတ်ပြန်ကကင်းလုံခွင့်ပြုထားသူတွေကိုစစ်မှုထမ်းရဲ့မလို့ရောင်းဖော်ပြထားပါတယ်။အလားတူစစ်ကောင်စီကအရန်တပ်ဖွဲ့ဝင်ဖြစ်စစ်မှုထမ်းအောင်တွေကိုပြန်လည်ခေါ်ယူတဲ့ညွှန်ကြားချက်တစ်ဆောင်ကိုလည်းပြီးခဲ့တဲ့ဇန်နဝါရီလအတွင်းကထုတ်ပြန်ခဲ့တယ်လို့အငိမ့်စားဖို့ကြီးအောင်ချက်မယ်အားအမှတ်26ခြေလင်တက်ရင်တောင်ငူအဖွဲ့ကိုတက်ခွဲမှုဖို့ကြီးအဖြစ်၎င်းအငိမ့်စားဖို့ကြီးဖုံးမြန်အောင်ကိုအမှတ်19ခြေမြန်တက်ရင်စွာတို့တက်ခွဲမှုဖို့ကြီးအဖြစ်၎င်းအခုလဖေဖော်ဝါရီလတရနေ့ကစကပြန်လည်ခန့်အပ်လိုက်တယ်လို့သိရပါတယ်အခုကရှေ့တန်းကိုလွတ်ဖို့လူမရှိတာစစ်တပ်နန်းကိုလည်းရက်တိုလေးပေးပြီးလွတ်နေတာစစ်မှုထမ်းအောင်တွေကိုလည်းပြန်ခေါ်နေတယ်အများစုကထွက်ပြေးတာအမှုထမ်းအောင်တွေယောဂကြီးလို့နားယူထားတဲ့လူတွေတိချက်တင်တဲ့လူတွေပေါ့အဲ့ဒါတွေကိုပါပြန်ခေါ်တုံးနေရတဲ့အဆင့်ကလူမရှိတာသိတာပါပဲပြီးရင်တက်ကူအနေနဲ့ခြေတန်းသွားမှလို့စစ်မှုထမ်းအောင်တို့ကအရာပြီးတိုင်းကိုပြောပါတယ်စစ်ကောင်စီလက်အောက်ခံစီရေးချုပ်ရုံရဲ့ညွှန်ကြားချက်အရစစ်မှုထမ်းအောင်များအရန်တက်ဖို့ဝင်ဖြစ်စည်ရင်သွင်းလက်မှတ်ထိုးမှဖြစ်ပြီးစစ်မှုထမ်းတက်တန်အားအ ਨੇ ဆုံးတစ်နှစ်တက်မှတ်တာကအသက်အရွယ်နဲ့ကျန်းမာရေးအခြေအနေပေါ်မူတည်ပြီးတင်းလျော်တဲ့နေရာတွေမှာတာဝန်ထမ်းဆောင်အောင်မှဖြစ်တယ်လို့သိရပါတယ်စစ်ကောင်စီတက်မှလူသစ်စုမရတဲ့ပြဿနာနဲ့ရှမ်းမြောက်ရခိုင်စားစီလိုမှသူတို့တပ်ဖွဲ့ဝင်တွေတေဆုံထွက်ပြေးဖမ်းဆီးခံရမှုတွေများပြားလာတာကြောင့်အ धिक လူအချက်ဖြစ်တဲ့တပ်ရင်အားကိုမဖြစ်တင်းနိုင်လို့ကာလာတို့တင်နံမိထားတဲ့ပြည်သူစစ်တွေကိုလည်းယုံကြည်မှုသိမ့်ရှိတဲ့အနေထားတွေ့ရတယ်လို့စီဒီအမ်ဘူကြီးစင်ရောကအရာပြီးတိုင်းကိုပြောပါတယ်။တချို့ဘူကြီးတွေကဘီဘိုးစီဘိုးတို့အဲ့လိုမျိုးယောဂရင်နဲ့ထုတ်ပြီးတော့ဝင်းကြီးဌာနတွေမှာပြန်ခန့်ထားတဲ့သူတွေရှိတယ်။အဲ့ဒီထဲကနေမှခြေလက်အင်္ဂါစုံနေတဲ့လူတွေပေါ့ဆန္ဒတောင်မယူဘဲဝင်းကြီးဌာနတွေကတဆင့်ပြန်ခေါ်ပြီးတောင်းဝင်ပေးလာတာကိုလည်းတွေ့ရတယ်။အရာရှိမှဆိုရင်တဆင့်မြင့်ယာရုပုံစံမျိုးနဲ့ပေးခေါ်နေတာကြောင့်ရှိနေတယ်။အဲ့ဒီလူတွေကိုရှေ့တန်းစစ်မျက်နှာပြင်တန်းလှုံမဲ့တဘောလို့ဘူကြီးစင်ရောကဆိုပါတယ်။အဆိုပါစစ်မှုထမ်းအောင်တွေကိုသူတို့ရခင်တောင်ဝန်ထမ်းဆောင်တွေကတည်ရှိခဲ့တဲ့မူလရာလူတိုင်းစစ်ကောင်စီကပြန်လည်ပေးရပြီးခေါ်ယူလာဖြစ်ပြီးလက်ရှိမှာလာစားတဲ့ရိပ်ပါဝင်အကျိုးခံစားခွင့်နဲ့ဂုံပြုတ်ချင်းမျက်နှာတွေကိုလည်းတိုးမြင့်မလုံးပေးထားတယ်လို့သိရပါတယ်။